စကားနိုင်ဒေတာနိုင်ငံမြန်မာခရိုင်မြန်မာနေပြည်တော်ရေစကမှာဩဂုတ်လ30ရက်နေ့ကကလေးသင်ငယ်ကျောင်းသားနှုတ်အပောင်းအချုပ်သား3ဦးအချုပ်ခန်းအတွင်းကထွက်ပြေးသွားခဲ့တယ်လို့ခရိုင်ရဲတပ်ဖွဲ့မှတမ်းအညာတည်ရပါဗါတယ်အဆိုပါထွက်ပြေးလွတ်မြောက်သွားတဲ့ကလေးသင်ငယ်တိရခန်း3ဦးမှာအချုပ်ခန်းအမှတ်နေမှာတိခြားချုံနောက်ထားရှိတဲ့ကလေးသင်ငယ်3ဦး ਨੇ ဆိုင်ကယ်ခိုးမှုမတင်ကားသူ2ဦးရရှိတာဖြစ်ပါတယ်အဲ့ဒီလိုချုံနောက်ထားတဲ့အနက်ကလေးသင်ငယ်တိရခန်း3ဦး ਨੇ ဆိုင်ကယ်ခိုးမှုမတင်ကားသူ2ဦးတို့ထွက်ပြေးလွတ်မြောက်သွားခဲ့တာဖြစ်ပါတယ် အဲ့လိုထွက်ပြေးလွမြောက်သွားသူတွေဟာအချုပ်ခန်းရဲ့အရှိန်မြောက်တောင်ဒုတိယအဆင့်ဒုတိယမြောက်တန်းတားရဲ့အောက်ခြေကိုအရှိေတပြေခန်းရှိနှစ်ဖက်တွွာပါတံပြားလွှားနဲ့တိုက်ဖြက်ကဝစ်စင်နေပစိုးနဲ့ क्व င်းရှူရစ်ပတ်ပြီးဆွဲဆန့်ကအချုပ်ခန်းအတွင်ကထွက်ပြေးအပြင်အုတ်တန်းနေရန်ရှိလေသားပြတင်းပေါက်ကတစ်စင်ထွက်ပြေးလွမြောက်သွားခဲ့တာဖြစ်တယ်လို့ရဲမှတ်တမ်းများအရသိရပါပါတယ် ကဘေးလွမြောက်သွားတဲ့ကလေးတင်ငယ်နှအိုးကတော့ရန်ကင်းရမောင်ရမျိုးနေပ969ကိုမြန်ဆောင်2016ရာဇတကြီးပုံမှာ369နှစ်မြန်ဆောင်114နဲ့အေးအီယူခံထားရတယ်။အသက်6နှစ်အွယ်အချုပ်သားတအိုးမောင်ရနေမြေရစကန်ကပ659 2016ရာဇတကြီးပုံမှာ366 396 363 114နဲ့အေးအီယူထားခံရတဲ့ရခုံတိုင်းဒေသကြီးမင်္ဂလာတောင်မျိုးနေတင်ငန်းကျွန်းရခိုင်နဲ့အသက် ထောင်နဲ့အရွယ်အချုပ်သားတအုပ်လို့ဖြစ်ပါလေဒါအပြင်မော်ယာမျိုးနနဝင်ရက်ွက်နေပါ956မြန်ဆောင်2000ခုရာသက်ကြီးပုံမှာ389မြန်ဆောင်754နဲ့အမှုဖွင့်အေးအီယူခံထားရတဲ့အသက်38နှစ်အရွယ်အချုပ်သားတအုပ်လည်းလွတ်မြောက်သွားရတာဖြစ်တယ်လို့ရဲမှတ်တမ်းများအရသိရပါပါ